ဒီပြိုင်ပုံလေးကိုကျွန်တော်တို့အသုံးချပါမယ်သူ့ကိုပုံကြီးချက်ပြီးတော့မှအသုံးပါမယ် control plus နဲ့ချက်လိုက်ပါလားအပရမဆုံးသူ့ကို magic wand နဲ့အသုံးပြုမယ် magic wand ကိုနှိပ်ပြီးတော့မှ tolerance ကို32 32 enter ခေါ်လိုက်ပါအဲ့ဒီမှာ tolerance 32နဲ့ကျွန်တော်တို့ selection လုပ်ပါမယ်အဲ့တော့ click နှိပ်လိုက်တဲ့အခါမှာ selection ဖြစ်သွားတယ်နောက်တစ်နေရာတွေကိုလိုက်ပြီးတော့ click နှိပ်ပါတယ်ရှိကီးနဲ့နှိပ်တယ်အဲ့တော့ဒီအောက်ပိုင်းကိုနှိပ်ကြည့်လိုက်မယ်ရှိကီးနဲ့တွဲပြီးတော့ဆက်ရှင်ဟာဒီနေရာလေးမှာပြန်ရဲ့အောက်ခြေနားမှာရောက်တာနဲ့အောက်ကမလိုတဲ့နေရာတွေမှာဆက်ရှင်ဖြစ်သွားပါတယ်ဒါကို control z နဲ့ပြန်ပြီးတော့ရုပ်သိမ်းပါတယ်အဲ့တော့ဒီနားတွေမှာဆက်ရှင်ကပြီးသွားပြီနောက်တစ်ဆက်လုပ်လို့မရတော့အဲ့ဒီမှာ quick ကျွန်တော်တို့ magic wand နဲ့မလုပ်မရတာကို quick map mode နဲ့ဆက်လုပ်မယ်အဲ့တော့ဒီ selection ကိုကျွန်တော်တို့က inverse လုပ်ပါမယ် select ထဲကနေမှ inverse ကိုနှိပ်တယ်သို့မဟုတ် control sheet နဲ့ icon ကိုနှိပ်လိုက်ပါအဲ့ဒီ inverse ဖြစ်နေတဲ့အချိန်မှာ two box off က edit quick mat mode ကိုကျွန်တော်တို့ click နှိပ်လိုက်ပါအဲ့ဒီမှာ selection နေရာလေးကหนีသွားပါလိမ့်မယ်ဆက်ပြီးတော့ကျန်တဲ့မဲနေတဲ့နေရာတွေကို selection လုပ်မဲ့အတွက်ကျွန်တော်တို့ brush tool လေးကိုနှိပ်လိုက်ပါ brush tool ကသေးနေတဲ့အတွက်သူ့ကို keyboard ကခွင်းကြီးပိတ်ကလေးကိုနှိပ်ပေးလိုက်ပါကြည့်လာတဲ့အခါမှာသူ့ကို selection လုပ်ပေးပါအဲ့ဒီ put ဆွဲတဲ့အခါမှာသူ့ရဲ့ကိုယ်တွေဟာหนีသွားပါလိမ့်မယ်အဲ့တော့တကယ်လို့ပြင်ပရောက်သွားရင်အနေရောင်နဲ့အဖြူရောင်ကိုပြောင်းလိုက်ပြီးတော့ foreground အဖြူရောင်နဲ့ကျွန်တော်တို့ပြင်ပအနီကိုဖြစ်ပစ်လိုက်ပါတယ်ဒါဖြစ်တဲ့နေပါပဲပြီးရင်ပြန်ပြီးတော့အနေရောင်ကို foreground ထားပြီးတော့မှဆက်ပြီးချေသားပါမယ်ဒီမဲ့ဆိုရင်ကျွန်တော်နှုတ်သီးနေရာမှာသေးပေးလိုက်မယ် brush size ကိုကွင်းကြီးစားနဲ့ကျွန်တော်တို့နှိပ်ပြီးတော့သေးလိုက်ပါတယ်အဲ့တော့လိုအပ်တဲ့နေရာလို့မှခြေတော့ကိုလည်းကျွန်တော်တို့ဒီ brush တွေပဲလိုက်ပြီးတော့နေရာချတာပါတယ်အလုပ်ပြီးတော့ပြီဆိုရင်တော့ quick map mode ကိုပဲပြန်ပြီးနှိပ်ရပါတယ်ဒီလိုနှိပ်လိုက်ပြီးတော့မှတခါ selection ကို control sheet i selection ကိုပြောင်းလိုက်ပါတယ်အဲ့လိုပြောင်းပြီးတော့မှကျွန်တော်တို့က docker window တွေက pet docker ကိုကျွန်တော်click နှိပ်လိုက်ပါတယ်အဲ့ဒီပက်မှာမှကျွန်တော်ကဒီမှာ make what back from selection ဆိုတဲ့ pick ကိုလုပ်တဲ့ icon လေးကိုနှိပ်လိုက်ပါတယ်အပေါ်မှာ walk back ပေါ်လာပါပြီတခါသူ့ကို selection လုပ်ဖို့အတွက်ကိုဘယ်ဘက်က load back as in selection ဆိုတာလေးကိုနှိပ်လိုက်တယ်အဲ့တော့ပက်ပေါ်မှာ selection ဖြစ်သွားပါပြီပြီးရင် layer ဘက်ကိုကျွန်တော်သွားမယ်ပြန်ပြီးတော့ layer tag ကိုနှိပ်ပြီးတော့မှအဲ့ဒီ layer docker ရဲ့အောက်ခြေမှာအဖြူနဲ့အနက်နဲ့ရှိတဲ့အဝိုင်းလေးဒါလေးကို create new fill or adjustment layer လို့ခေါ်တယ်။ဒါလေးကိုနှိပ်လိုက်တဲ့အခါမှာကိုလိုရင်တဲ့ free color ကိုထည့်ပါမယ်။ပထမဆုံးတော့ကျွန်တော်တို့ gradient ရောင်ပြေးလေးတွေကိုထည့်ပါမယ်။အခုအဖြူနဲ့နဲ့ရောင်ပြေးထားတယ်။ဒါကိုမကြိုက်တဲ့အတွက် list box ကနှိပ်ပြီးတော့မှကျွန်တော်တို့ရောင်ပြေးအမျိုးစုံကိုထည့်ပြီးတော့သုံးလို့ရပါတယ်။ကျေနပ်တယ်ဆိုရင် okay နှိပ်ထွက်ပါတယ်။အဲ့တော့နောက်တစ်တစ်မျိုးထပ်ပြီးတော့ free color ထည့်ခြင်းနဲ့ဒါ gradient fill နောက်တစ် pattern fill ကိုလုပ်ခြင်းနဲ့ဆိုရင်ခုနပက်ပက်ကိုသွားပြီးတော့မှကျွန်တော်ဝက်ဘက်ကိုကလစ်နှိပ်တယ် selection ကိုနှိပ်တယ်ပြီးရင်လေယာဘက်ပြန်သွားပြီးတော့မှခုနက field ကိုကျွန်တော်တို့က pattern ဆိုတာကိုလုပ်ခုန gradient လုပ်တယ်ခု pattern ကိုနှိပ်လိုက်တယ် pattern နဲ့ပတ်သက်တာပေါ်လာတယ်ဒီမှာ list box ကိုနှိပ်ပြီးတော့မှ pattern list မှာကျွန်တော်တို့ကဒီမှာ bubble ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါတယ်အဲ့တော့ပူပေါင်းလေးတွေပါတဲ့ဟာကိုရပြီ okay နှိပ်ထွက်လိုက်တဲ့အခါမှာ bubble pattern ကိုရပါတယ်အဲ့တော့အပေါ်က pattern အောက်ကကျွန်တော်တို့အဲ gradient fillအဲ့ဒါမူလပုံကို selection လုပ်တယ် gradient fill ထည့်တယ်တက်ပြီး selection လုပ်ပြီးတော့မှပြန်လုပ်တယ်ဒါကြောင့်မလို့ selection လုပ်တာဟာဒီနေရာမှာအသုံးကျပါတယ်